ခုဒီချက်ပြပြပေးချင်တာကတော့ကျတို့စံစွဲရင်စံစွဲရင်ဟာအတန်ထွက်ရပင်ရနေပြီးတော့ဈာကန်နေမှာရှိနေတယ်ဒုသားဈာကန်နေလို့အဆင့်ဆင့်ပြရတယ်ပြောင်းလဲစေခြင်းဖြစ်ဒီနည်းပြောရမယ်ဆိုရင်ပြရတယ်ဇက်တက်ပြောင်းလဲစေခြင်းဖြစ်ဈာကန်တစ်ခုလုံးကိုရေရှားသွားစေခြင်းမရှိဘဲနဲ့အဝေးသူပြန်နေထွက်သွားတယ်ဒီကြောင်းလေးကိုရှင်းပြပြခြင်းနဲ့ချက်ရွှေမှလည်းအများကြီးသိနေပါပြီဖီအားစက်တက်ပြောင်းလဲတယ်ဆိုတော့အကြောင်းကိုလည်းသိစစ်သိနေပါပြီဒီပိုင်းလေးမှာရှင်းပြပြခြင်းကတော့အတန်ထွက်ရပင်ရနေပြီးတော့သူနဲ့ကလေးချင်းနေတဲ့ဒုသားကြခံတွေကိုဖိတွန်းခြင်းအဖြစ်ကျလို့ကော်ပိုရေးရှင်းရေဂျင်ဖြစ်တယ်ရှစ်ကိုစက်တက်ဖိတွန်းခြင်းဖြစ်နောက်မှာဖီအားနေပြီးခြင်းနဲ့ red refreshingဝင်နေရှိတယ်ဒါကြောင့်ဒီစာသားမှာပါနေတယ် successive pressure changes ဆိုတာကိုပြောချင်တာဖီအားတွေပြောင်းလဲမှုဇက်တိုက်ပြောင်းလဲမှုဖြစ်ပေါ်ခြင်းအဖြစ်တန်လိုင်းတွေကပြန့်နေသွားတယ်ဟုတ်ပြီဒါဆိုရင်ဒီမှာဆက်ပြီးပြောချင်တယ်အရင်ဆုံး speaker လေး vibrating speaker cones တုံခါနေတယ် speaker ခွက်ကလေးပေါ့သူကနေပြီးတော့အတန်ထုံးရင်းတော့သူကဇက်တိုက်တုံခါအဲ့ဒီကနေပြီးတော့ကလဲချီတို့သားကြခံနေပြီးကိုစင်ခဲစင်ခဲဒီလိုတုံခါစေခြင်းအဖြစ်လေနားစီသူအတန်ရောက်သွားတယ်။ဒါဆောင် energy is transfer ပဲ။ဟုတ်ပြီ။ကျေလို့ဒီလိုတုံခါမှုပဲသွားပါတယ်။ Okay ဒါတော့ခုနကပြောနေတဲ့ဖိတ်သိခြင်းရောပါတယ် refreshing ဒါကတော့ဖိတ်သိခြင်းများနေတဲ့ compression ဒီ region တွေပါ။ဟုတ်ပြီ။ဒီပုံလေးကတော့ vibrating loudspeaker produced sound wave and travel through air to ear တုံခါနေတဲ့ speaker ကနေပြီးတော့အတန်ကျဲထုတ်ပေးတဲ့ speaker ကနေပြီးတော့အတန်လိုင်းတွေထုံလွင့်ပြီးတော့လေကိုဖြတ်တန်းပြီးတော့နားကိုရောက်တဲ့ပုံလေးဖြစ်ပါတယ် okay ဒါဆိုရင်ဒီချိန်ဒီမှာအတန်လိုင်းလေးတွေဘယ်လိုရောက်လဲတုံခါမှုဘယ်လိုရောက်လဲဆိုတာကိုကျဲ video file ဒီနေ့စပေးပြပေးမယ်